မင်္ဂလာပါရှင်အခုကတော့ကျမတို့ဒီတိုင်းရင်းသားမီဒီယာတွေကိုမိတ်ဆက်ပေးမဲ့အစီအစဉ်ဖြစ်ပါတယ်ဆိုဒီတစ်ခေါက်ကျမမိတ်ဆက်ပေးခြင်းတဲ့တိုင်းရင်းသားမီဒီယာကတော့ရခိုင်ခြေစိုက်နရင်ဂျာရာသတင်းဌာနဖြစ်ပါတယ်ဆိုနရင်ဂျာရာသတင်းဌာနဟာဆိုရင်နှစ်20ကျော်နေဆက်တလျှောက်နဲ့ရခိုင်ပြည်အရေးတွေကိုထဲထဲဝဝင်တင်ပြတင်ဆက်နေတဲ့အဖွဲ့အစည်းဖြစ်ပါတယ်။ရခိုင်ပြည်ရဲ့နိုင်ငံရေးလူမှုရေးစီးပွားရေးစတဲ့အခြေအနေလေးတွေကိုဘက်ပေါင်းစုံကနေပြီးတော့မှဆင်ဆက်မပြတ်တင်ဆက်နေတဲ့ဌာနတစ်ခုဖြစ်ပါတယ်။ဒီဌာနနဲ့ကျွန်မမိတ်ဆက်ပေးချင်ပါတယ်။ပထမဦးစွာအနေနဲ့ဒီဌာနကိုဖွဲ့စည်းခဲ့တဲ့သူဦးဆောင်လက်ရှိလက်ဦးဆောင်နေတဲ့သူနဲ့ကျွန်မမေးခွန်းလေးတွေမေးသွားဖို့ရှိပါတယ်။ဆိုတော့ပထမဆုံးအနေနဲ့ဒီအဖွဲ့ပေါ့နော်နရင်ဂျာရာကိုဖွဲ့ဖြစ်ခဲ့ရတဲ့ရည်ရွယ်ချက်လေးကိုလည်းနည်းနည်းပြောပြပေးပါပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ကျွန်တော်နာမည်ကတော့ခိုင်မြတ်ကျော်ပါဥခိုင်မြတ်ကျော်ပါကျွန်တော်ကဒီနရင်ဇာသတင်းဌာနကိုတည်ထောင်သူရောနရင်ဇာသတင်းဌာနရဲ့အခုလက်ရှိရှင်ဒီလဲအက်ဒီတာရှုပ်ဖြစ်နေဆောင်ရွက်နေပါတယ်အဲ့တော့နရင်ဇာသတင်းဌာနကို2000တခုနိုင်မှာကျွန်တော်တို့ဘင်္ဂလားဒေ့ရှ်နိုင်ငံတကားမြို့မှာစပြီးတော့တည်ထောင်ခဲ့ပါတယ်အဲ့ဒီတည်ထောင်အဲ့ဒီကတော့ဒီစက်တင်ဘာလပေါ့ပထမပတ်မှာပေါ့အဲ့ဒီ2000တခုနိုင်စက်တင်ဘာလပထမပတ်မှာကျွန်တော်တို့တည်ထောင်ခဲ့တာဖြစ်ပါတယ်အဲ့ဒီဒုံကစတက်ထောင်ဒုံကတော့ကျွန်တော်တို့ကစီမာရခိုင်ပြည်နယ်အတွင်းမှာဒီစိတ်အဆိုးအပေါ့လေဒီနာဝတာနာအဖာတို့အဆိုးအုပ်ချုပ်နေတဲ့ကာလပေါ့အဲ့ဒီမှာလူအခွင့်အရေးချိုးဖောက်မှုတွေအများကြီးရှိတယ်ပြီးရင် force labor တို့เนาะပြီးရင်ဒီဟိုအလုပ်အပစေခိုင်မှုတို့ relocation တို့ force relocation တို့တရားသဖြင့်ဒီအိမ်တွေကိုရွှေ့ပြောင်းတာတို့အကြီးအကျယ်ဖြစ်ပေါ်နေတဲ့ကာလဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီဟာတွေဟာဒီမြန်မာနိုင်ငံလူထုရောတကဘာလုံးမှာရှိတဲ့လူထုတွေကရောကျွန်တော်တို့ဒီအကြောင်းအရာတွေကိုမတိပဲနဲ့နေပြီးတော့အမှောင်ရှာခံရတာပေါ့နော်အဲ့ဒါတွေကိုတစွန်းတစားနေပြီးတော့ကျွန်တော်တို့ဟိုဒီမီဒီယာနဲ့နေပြီးတော့ဖော်ထုတ်ပြီးတော့ကျွန်တော်တင်ပြမယ်ဆိုတဲ့ reaction နဲ့ကျွန်တော်တို့ဒီသတင်းဌာနကိုစတင်တည်ထောင်ခဲ့တာဖြစ်ပါတယ်အဲ့တော့တည်ထောင်စမှာတော့ကျွန်တော်တို့ဒီကောင်းတဲ့အချက်တွေကတော့ကျွန်တော်တို့တည်ထောင်တဲ့အချိန်မှာအင်တာနက်တွေ email တွေပေါ်လာပါတယ်ဖုန်းလိုင်းဖုန်းတွေလည်းပေါ်လာတဲ့အတွက်ကျွန်တော်တို့အလုပ်လုပ်ရတဲ့အခါတော်တော်အဆင်ပြေသွားပါတယ်အဲ့ဒီကတစ်ဆင့်ကျွန်တော်တို့ဒီ online ကတစ်ဆင့်ပေါ့ internet ကတစ်ဆင့်ကျွန်တော်တို့သတင်းတွေကိုကျွန်တော်တို့နေ့စဉ်ပုံမှန်ထုတ်လုပ်တာပေါ့လေအဲ့ဒါလိုထုတ်လုပ်တဲ့အခါသတင်းတွေကိုလူတွေရဲ့အပယ်ထောက်ခံမှုတွေကျွန်တော်တို့စတင်ရရှိပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီတကားမျိုးကနေပြီးတော့ရခိုင်ပြည်မှာဖြစ်ပျက်နေတဲ့သတင်းမျိုးစုံကိုကျွန်တော်တို့ဒီ online platform ကနေပြီးတော့ကျွန်တော်တို့ test သတင်းတွေပေါ့လေဒီစာသတင်းတွေကိုကျွန်တော်တို့စတင်ဖြန့်ပြီးတော့ဒီသတင်းဌာနကိုကျွန်တော်တို့တည်ဆောင်လာခဲ့တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီ Narrangera ဆိုတဲ့ဒီသတင်းဌာနပေါ့เนาะပြောမယ်ဆိုလို့ရှိရင်ရခိုင်ပြည်အတွက်အရန်ကိုအရေးပါတဲ့အခန်းကဏ္ဍကနေပြီးတော့မှတည်ရှိနေတယ်ဆိုတဲ့အနေအထားကိုတွေ့ရတာပေါ့လေเนาะဆိုတော့သူသဖြင့်ကတော့ဒီလူခွေချိုးဖောက်မှုတွေเนาะနောက်နိုင်ငံရေးအခြေအနေမတည်ငြိမ်မှုတွေဖြစ်သင့်ဖြစ်ထိုက်တဲ့ဒီနိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုတွေကိုလည်းပဲစဉ်ဆက်မပြတ်ဖော်ပြနေတာမျိုးတွေလည်းတွေ့ရတာပေါ့လေဆိုတော့ကျွန်မကဒီမှာပေါ့เนาะမေးချင်တာတော့မှအင်းမြက်ခိုင်ပေါ့လေဆိုတော့ကို့အကြောင်းလေးလည်းမိတ်ဆက်ရင်းနဲ့မှဘာဖြစ်လို့နရင်ဂျာမှာအခုလိုမျိုးပါဝင်လာခဲ့ရတယ်လဲပေါ့နော်အဓိကနရင်ဂျာရဲ့ရည်တည်ချက်နဲ့ပတ်သက်ပြီးတော့ကတစုံတရာကို့ခိုင်မြင်ချက်နဲ့ဘယ်လောက်ထိကိုက်ညီမှုတွေရှိတယ်လဲဆိုတာကိုပါပြောပြပေးပါနော်ဟုတ်ကဲ့အာဟုတ်ကဲ့ပါဘာလို့နရင်စီရအတိအရင်ဆုံးအနေနဲ့ပေါ့နော်ကိုကိုကိုမိတ်ဆက်လိုက်ပါမယ်ကျမကတော့ဒီနရင်စီရသတင်းဌာနမှာလက်ရှိအကြီးတန်းသတင်းထောက်အနေနဲ့ရောသတင်းတင်ဆက်သူအနေနဲ့ရောလုပ်ကိုင်နေတဲ့မအေးမြတ်ခိုင်ဖြစ်ပါတယ်ကျမဒီနရင်စီရကိုဘာလို့ဟိုသတင်းထောက်အနေနဲ့စပြီးဝင်ခဲ့ရလဲဆိုတော့ရခိုင်မှာကပြဿနာတွေအများစွာရှိရပေါ့နော်ဒီလူမျိုးရေးပဋိပက္ခတွေရှိရပြီးရင်လူအခွင့်အရေးရှုဖောက်ခံနေရတဲ့အကြောင်းအရာတွေအများကြီးရှိတယ်နောက်ဟိုဟာတွေဆိုလို့ရှိရင်ဘယ်လိုပြောမလဲဖွမျိုးတိုးတက်မှုနောက်ကြတဲ့လူမျိုးရေးဘာသာရေးနဲ့ပတ်သက်ပြီးယဉ်ကျေးမှုနဲ့ပတ်သက်ပြီးတော့လည်းအများကြီးဖော်ထုတ်ရမယ့်အခြေအနေတွေအများကြီးရှိရပေါ့နော်အဲ့လိုမျိုးကြတော့ကိုကိုယ်တိုင်တယောက်တည်းအနေနဲ့ဆိုလို့ရှိရင်ဒါတွေကလူအများကြီးကိုကိုပြောချင်တောင်မှပြောလို့မရဘူးပေါ့နော်ဆိုတော့တရင်ထောက်အနေနဲ့ဒီနရင်စရာဆိုတာကလည်းရခိုင်မှာပထမဦးဆုံးပထမဆုံးစတင်ခဲ့တဲ့သတင်းဌာနဖြစ်တယ်။ပြီးရင်ရခိုင်မှာဆိုရင်သတင်းဌာနကြီးတစ်ခုဖြစ်တယ်ပေါ့နော်။ဆိုတော့ဒီသတင်းဌာနမှာကိုလှုပ်ချက်အားဖြင့်ကိုလုံနိုင်တဲ့စွန့်အားနဲ့နေပြီးတော့ရခိုင်ပြည်ရဲ့ဟိုကိစ္စတွေပေါ့နော်။လူအခွင့်အရေးရှုဖောက်ခံရတာဖြစ်ဖြစ်ယဉ်ကျေးမှုတွေတခြားဒီအများကြီးရှိရပေါ့နော်။ယဉ်ကျေးမှုတို့တခြားဘာသာရေးတို့အများကြီးတန်ဖိုးရှိတဲ့အရာတွေယဉ်ကျေးမှုတွေဘာသာရေးကိစ္စတွေကအစကိုအများကြီးတင်ပြပေးလို့ရနိုင်တယ်ကိုတယောက်တည်းအနေနဲ့ဆိုရင်ဒါတွေမလုံနိုင်ဘူးဒါပေမဲ့ဒီနရင်စရာနဲ့လက်တွေးပြီးသတင်းဌာနနဲ့လက်တွေးပြီးတော့ကိုလုံလို့ရှိရင်ကိုလုံနိုင်ရင်လုံနိုင်တဲ့လောက်ကိုအများကြီးတင်ပြနိုင်တဲ့အပိုင်းတွေလည်းရှိရပေါ့နော်ဆိုတော့အဓိကကတော့အဲ့ဒါပါပဲကိုမလုံနိုင်တဲ့အကြောင်းအရာကိုဒီသတင်းဌာနမှာပူပေါင်းပြီးတော့နရင်စရာနဲ့ပူပေါင်းပြီးတော့ဟိုကိုအများကြီးတင်ပြနိုင်တယ်ပေါ့နော်အဓိကကတော့အဲ့လိုဟိုရည်ရွယ်ချက်နဲ့အရင်ဆုံးဝင်လို့ဖြစ်ခဲ့တာဖြစ်ပါတယ်
โอเคสรุปจมารู้เรื่องมีเรื่องเปลี่ยนสกัดคุชิดาบ่เนาะสรุปจมารู้ก็โอ้แต่เรื่องมีเดียกันเนี่ยจะเปลี่ยนไม่สูรุษิลูกอ่ะตอนนี้ชีเล่และขยายชีนายเนาะลูกเรียดีเปลี่ยนเลยมุกโปโมพิโรมาส่วนสองเป็นนายนะแต่เรื่องมีเดียนี่ผิดอ่ะบ่จมารู้ที่ได้เนื่องเนี่ยไล่เปลี่ยนไม่สูรุษิเดียวซันเดียวซันเราอยากไล่ไม่บ่เลยเนาะสรุปแต่เป็นแม่แต่เรื่องฐานะมาการเนี่ยจะเปลี่ยนราคาเราอันยาอีที่ยังไม่ชีเล่สุดาบ่เลยยังก้าวมาเลยเนาะสรุปหัวพ่อส่วนนักเรียนจราก็ติดเนี่ยมีอายุเท่าเด็กปีแรกขาจะรู้สิปงสามยูส่งเนี่ยเลยเท่าเด็กบอกเลยเนาะถ้าเป็นแม่ที่ข้าก็เป็นได้เป็นยูเนี่ยบอกเนาะที่ข้านักเรียนจราเนี่ยตั้งแต่ทาร์เลยบอกเป็นปีแรกตุลีก็ติดเนี่ยปงโมยาชิดเต็นเดสุดเส้นสัจฉิลาบอกบาดเจ็บเลยบอกอะไรแบบนี้โอเคจันทร์รู้กูดีนักเรียนจราติดเนี่ยท่านามาที่ข้าเท่าเด็กบาดาสกาโรเมียมาบาดาสกาพี่ป่าเลยเนี่ยมาบาดาสกาเนี่ยจันทร์รู้บาดจังทว่าเลยสุดโรดียาข่ายเพียงมาพี่เนี่ยเรียบนาเรียปฏิบัติการเรียเจ้าหน้าเรียโก้จันทร์รู้ยาข่ายลุงยศคู่เดตามากะเนี่ยมาในงานมาในทางยาเรตายินดายิงกมลมาเรียกงลุงที่จะเชื่อมาเรียตาจงจันทร์รู้ว่าดีนริจราตรีโก้เนี่ยมาลูเวจันทร์รู้อุซาเบบีโตทุบบาร์เรียจันทร์รู้ดียาข่ายเดต้าเนี่ยเดสกาเนี่ยโตจันทร์รู้ดีโอ้สาบินะโตกุชินที่จันทร์รู้ทุบดามชีบาวูอดีการโตจันทร์รู้ดีเนี่ยมาสกิบเนี่ยทุบบาร์เรียทุบบาร์เรียจ้าวเองก็เลยกูน่าพิจารณาแต่ยังได้ยินกูมโนมาเรื่องกงลุงกูจะขันเบี้ยเช่นนี้กูตีเสียชินเลยจะขันลูดูเลยในมวยมึงเลยจัดเดมึงเลยขันซานี่ยามึงเลยกูจะโน่ตีเสียชินเลยตัวเมียมาบาดาสกันเนี่ยจะโน่ดีดูยูเชฟีโร่จะโน่ทงลิ้นชิมพิบาร์เลยไอ้รอนอตหัวเราจะโน่เองอะไรลูเลยทุบบาร์เลยเองอะไรลูทุบได้ขามจะโน่ว่าดีจะขันเบี้ยเนี่ยเที่ยงในงานเด็กก็ตีเนี่ยตีนี่กูจะโน่ยูเชฟีโร่จะโน่เองอะไรลูโอเยฟีโร่จะโน่ทุบบาร์เลยไอ้รอเองอะไรลูทุบได้เลยจะโน่ลูเจมีบาร์เลยอุ้งเส้นวัสไซดีเมียมาโอ้ติดเห็นด้วยกูเห็นเจอเรื่องลูกท่าเยอะตัวละทุกชิ้นสิเลยเล่ปมยาวาเลยเอ็ดอาจารย์ดีนายงานเด็กก้าก้าเลยจันทร์รู้ยังขันเปลี่ยนเองกูดีก้าเลท้าวิโรดูรู้สังเกตเนี่ยเลยโอ้ยังขันเปลี่ยนเนี่ยท้าวิโรดีชินเนี่ยตัวดีลูนารินจ้าทุกเรื่องติดเห็นด้วยอิงไลติดเห็นด้วยกูเห็นพัดเอลูจันทร์รู้โอ้ยุสาลูยาวาเลยเอ็ดอาจารย์จันทร์รู้ก้ารู้ดีกูยังขันเปลี่ยนเนี่ยด้วยมาพี่เนี่ยเปียดนาเรื่องกูรู้จันทร์รู้เมียมาบาดาสกันเนี่ยဟုတ်ဟုတ်ကျေးဇူးများတင်ပါတယ်ဆိုတော့ဒါရခိုင်ပြည်နယ်မှာဖြစ်နေတဲ့အခြေအနေတွေကိုမြန်မာပြည်တပြည်လုံးသာမကနိုင်ငံတကာကပါသိရှိပြီးတော့မှကျွန်တော်တို့တွေအားလုံးမျှော်လင့်နေတဲ့ဒီအပြောင်းအလဲတစ်ခုကိုတွားနိုင်ဖို့အတွက်ပေါ့နော်ဒါဝန်ရမှုတွေထောက်ခံမှုတွေပံ့ပိုးမှုတွေကတော့ရယူတဲ့သဘောပေါ့လေနော်ဆိုတော့ကျွန်မသတိထားမိတာကဒီမြန်မာဘာသာအင်္ဂလိပ်ဘာသာပြင်ရခိုင်ဘာသာနဲ့လည်းဟိုထုတ်ဝေတာရှိတယ်ပေါ့နော်ဆိုတော့ရခိုင်ဘာသာနဲ့ကတော့ဘာဖြစ်လို့ထုတ်ဝေဖို့လိုအပ်တယ်လဲအထူးသဖြင့်ဘယ်လိုနေရာမှာရှိတဲ့လူတို့တွေကကိုယ့်ရဲ့ဘာသာနဲ့ထုတ်လွှင့်ပေးမှပဲဒီသတင်းတွေကိုလက်ခံရရှိနိုင်မယ်လို့ထင်တယ်လဲပေါ့နော်ဒီစဉ်းစားချက်လေးလည်းမိုက်မြတ်ခံနေနဲ့ပြောပြပေးပါအောင်ရှင့်ဟုတ်ကဲ့ဟိုညီမတို့သတင်းဌာနမှာတော့ဒီမြန်မာလိုအင်္ဂလိပ်လိုအပြင်ဒီရခိုင်အစီအစဉ်တွေလည်းရှိရပေါ့နော်ရခိုင်အစီအစဉ်ရေဒီယိုတွေရှိရနောက်ဒီအသံနဲ့ထုတ်တဲ့ package တွေရှိရပေါ့နော်ဆိုတော့အဲ့ဒါတွေကဘာလို့လိုအပ်လဲဆိုရင်တချို့အသက်ကြီးတဲ့လူတွေပေါ့နော်ရခိုင်ဒေသခံနေဝဲတဲ့နေရာတွေအထူးသဖြင့်ဒီမြို့ပေါ်တွေနဲ့အဆက်မမရှိဘူးအဓိကအဖြစ်ရခိုင်လိုပြောမှအဓိကနားလေတဲ့လူတွေလူမျိုးစုတွေလည်းရှိပါတယ်အများကြီးရှိရပေါ့နော်ဆိုတော့အဓိကအဲ့လိုလူတွေအတွက်ကိုရည်စူးတာပါပေါ့နော်ဒီနေဝဲမှာဆိုလို့ရှိရင်နေဝဲဆိုတာကဒီမြို့ area ထဲနေဒေသတွေမှာရှိတဲ့လူတွေဆိုလို့ရှိရင်အထူးသဖြင့် TV တို့ဒီ Facebook ပါညာတို့ကသူတို့ပုံမှန်ဟိုလူတန်းစစ်သုံးနေရတယ်ဆိုတာအခုအချိန်ထိမသုံးနိုင်သေးတဲ့လူတွေလည်းအများကြီးရှိရပေါ့နော်ဆိုတော့ကျွန်တော်တို့ဟို radio အစီအစဉ်လေးရှိပါတယ်ရခိုင်ဘာသာစကားနဲ့ radio ရှိရပေါ့နော်အဲပြီးရင်ရုပ်သံရှိရအဲရုပ်သံ TV ပေါ့အဲ့ဒါကြတော့အဲ့တော့အဲ့လိုလူတွေအတွက်အထူးသဖြင့်ဒီရခိုင်လိုတင်ဆက်နိုင်အောင်ပေါ့နော်ဖုန်းမကြည့်နိုင်တဲ့လူတွေအဲ့လိုမျိုးအော်အလန်းဝေးတဲ့လူတွေပေါ့နော်အလန်းဝေးတဲ့လူတွေအတွက်ရေဒီယိုကနေလဲဒီရခိုင်ဘာသာစကားနဲ့နားထောင်နိုင်အောင်ဆိုပြီးတော့ရေဒီယိုကိုရခိုင်ဘာသာစကားနဲ့တင်ဆက်ထားတာမျိုးတွေရှိပါတယ်အထူးသဖြင့်ကတော့ဒီတက်ကြီးပိုင်းနေနဲ့အဓိကနေပေါ့နော်နေဘက်အဲ့ဘက်တွေကိုအဓိကဦးစားပေးပြီးတော့စဉ်းစားပြီးတော့လုပ်ထားတာပါရှင်ဟုတ်ဟုတ်ကဲ့အဲ့ဒီမှာကျွန်တော်နည်းနည်းထပ်ပြောချင်တာကလေအဲ့ဒီမှာနရင်းစရာကနေပြီးတော့ရေဒီယိုကျွန်တော်ရှိုးဝေးလဲထုတ်ပါတယ်အဲ့ဒါကတော့ BNI platform ကနေပြီးတော့ကျွန်တော်ထုတ်တာပါအဲ့ဒါကတော့နေ့တိုင်းကျွန်တော်တို့ဆင်မင်းထုတ်ပါတယ်ကျွန်တော်တို့ဒီရေဒီယိုလှိုင်းတော်ပေါ့လေအဲ့ဒီကလည်းထုတ်တယ်ပြီးရင် podcast ကရခိုင်ကိုထုတ်တာရှိပါတယ်နောက်တစ်ခုကတော့ဒီ ELTV ပေါ့တိုင်းရင်းသားဟိုပါဒီရုပ်သံအစီအစဉ်ပေါ့အဲ့ဒါကတော့ကျွန်တော်တလင်းနေတဲ့တိုင်းကျွန်တော်တို့နေ့တိုင်းထုတ်ပါတယ်အဲ့ဒါလည်းကျွန်တော်တို့တိုင်းရင်းသားညီကောင်မောင်နှမတွေအကုန်လုံးပေါင်းပြီးတော့ထုတ်တဲ့ဟိုအစီအစဉ်တစ်ခုပေါ့လေအဲ့ဒါရခိုင်ကတော့ဟိုတစ်ဖက်မှာတစ်ချိန်ပေါ့တလင်းနေတဲ့တိုင်းကျွန်တော်တို့ထုတ်တာရှိပါတယ်ဒါကို DVV ကလည်းထုတ်လွှင့်ပေးပါတယ်ပြီးရင် Maxima ကလည်းထုတ်လွှင့်ပေးပါတယ်အဲ့ဒီတော့အခုလို့လို့စင်မာတော့ဘလို့ဖြစ်လာလဲဆိုတော့ဒီလူတွေရဲ့ပေါ့ဒီ trend ပေါ့လေဒီစာဖတ်သူတွေရဲ့စားသုံးပုံပေါ့
กูรู้พี่อะไรเลยสูรดีรีดิโอโดยยุคนั้นเราก็พอวิโรดูอายุสูงใจลาเลยพอวิโรเชื่อชุ่มยาลาบาลเลยเอร่าอย่างเจนเราอ่ะดีโอ้พูดในพิมพ์เหมือนเราดียุคนั้นเรารีดิโอโดยสุรากูเลชิกใครกล้ามาโรตัวโตกูรู้เรื่องตัวในวิโรที่เอาแต่โอ้มีเดียเปล่าพงเลยพี่เนี่ยเราก็เลยเจนเราตัวยาบาลเลยแต่ยังด่าด้วยก็เลยเจนเราอาตัววิโรเจนเราโอ้อันกูโยอันนั้นก็มาโยเจนลูกดาวบุษเรศุ่มเพื่อเชื่อมโยเจนเราชีบาลเลยคนเนี้ยทีก้าเราจะตั้งงานลงมาชี้เนี่ยจะมาดูปีดูดีก้าเป็นเนี่ยเป็นลูกเนี่ยท้าเวชชีตรีนเชลล์สุรายาอยู่ในยามเอ๋ยตรีนเชลล์ชิมาเลยตัวเนี่ยเนี่ยที่นายงานเย็บผิวเปลี่ยนเลยมาโอ้เวียบีดอมาป่าวเวน่าส่งไปเช็ดดิมันกันเนี่ยส่งไปเช็ดดิชาได้เลยปูชาในเมื่อวันเนาะแต่จะมาดูจะใครปีดูดีด้วยแหละยังเย็บจีบาร์เลยที่เรามีลูกสาวเช็ดดิก้าสุรอทีก้าก้าที่อาณาไม่ติงเข็มบอกจะมาดูในท่อนสัตย์อาณาไม่ติงเข็มน้องก็ที่นารินจราดีเนี่ยไปรู้เจ้าอย่ามิวเดี๋ยวปมบุบิโรมาเต็นสัตย์อามิวชีแล้วอาณาได้มีนอกไปหมอบาริยาพยองเลยตัวอะไรบ่เนาะไปรู้หามิวปมบุบิโรมาทุชาเต็นสัตย์ปมสามิวดีเส้นสาหร่ายอะไรบ่เนาะไอ้ราลีเลนเนี่ยสับยอบยาไปบ้างสิโอเคไอ้เรื่องนารินจราเยี่ยวกว่าผมมาส่งรถเจนโรนารินจราสุราการรถเจนโรนิ่งเชียงเย่บ่เปล่านิ่งเชียงเย่กูลูลาเรตัวอามิเทพยูบิโรไอ้เรื่องนารินจราสุเรนนามีกูเจนโรอดีตอาพี่น้องเจเนอเรชันนี้อันคู่บ่เนาะนารินจาสุราการีพวกอินเดียนั่งพวกดากายมาชีได้ที่พยาปุ่นเราเมืองนี้มีสุราชีบาร์เอร่าเลยนารินจาโลกขบาร์เลยนอกทัวร์เราจะขายมาชาวอาซุคนะซูลามาที่มีบ้านนั่งตรงลงเจเอ็ดโลที่นารินจาสุวิโรมีบ้านนั่งเรียบปอกเคราชีบาร์เอรีก้าเจเนอเรชันมีบ้านเอรีนารินจาสุเรศนามีก็อยู่บาร์เลยเอรีนารินจาเอ็มมีบ้านขายมาอย่างกูยิ่งช่างเขบาร์เลยเอร่าอย่างเจเนอเรชันที่โอ้บูดากายานะดีนรินซามีบ้านคู่ปองวีโรดีนรินซาสุเรนนามีโกตรินธานาโกไม่เป็นอะไรพี่ป่าเลยไอ้เราเจนโรยที่ก้าลูลาเชนยัดที่เชการุมยามานังเงยนิ่งเชียงเย่บ่นิ่งเชียงเย่ไม่ใช่วุ้ยส่วนยังเจนโรไต่เบียนักแก่กาเล่บลูมาพงพิโอตัวด้านหลังเนี่ยเนี่ยทำไม่ใช่บ่าวแต่ยังเจนโรว่าดีนิ่งเชียงเย่บ่ที่ก้าเจนโรไฮเลยลูเด้พี่ดีอาณาไม่ทิ้งเข่งกันเลยก็เลยเจนโรดีเจนโรดีประคารเลยจะขันเจนว่าดีประคารเลยมีอะไรชิบาร์เลยบาดายลุงมีอะไรดีประคารเลยมีอะไรชิบาร์เลยถ้าเรื่องว่าแต่ในส่วนช่วงนี้เอาเจนโรตินด้วยเยดาเคราชิบาร์เลยพี่ตั้งพามาเลยดีอาณาชิดลูดันซาร์เลยบอกเลยดีโอชูเดอสัวเลยสิ่งที่ไปงาไอ้ดีลูกคุณโชว์ฟาร์มุ่งเลยจะขันเบเนอร์ด้วยมาตรงด้วยเนี่ยเลยแค่เคเรลูกคุณบาดายยังเจมุ่งอากงลงเจนโรเยดาทั่วเคราชิบาร์เลยแต่เมื่อเลยเจนโรดีอาณาไม่ทิ้งเข็มที่ดูเจนโรตั้งแต่คู่ดีจะขันเบมาโยมยามานังมาโยตินลลคุณได้ชิเคบาร์เลยไอ้เรื่องตินด้วยลูกอะไรข้าเจนโรโอเซนเบเนอร์โอไปแล้วพี่อ๋องจันโรยนั่งคิดอะไรสิดาวน้อไอ้ดีดวงอารมณ์จันโรเช่นนี้เลยก้าวมาเลยแต่แม้แม้อันนั้นที่เนี่ยนับไปมาจ้ารู้สิ่งที่ก้าอันนั้นที่ตอนนี้นับไปมามีเดียรู้ก็ดูรถในกว่าลาบาร์เลยมีเดียรู้ก็ไปเป็นลาเลยมีเดียรู้ก็นี่วิโรชกันพวกโจซาลาบาร์เลยไอ้เรื่องจันโรตื่นยี่ตาเรขัดล้มมึงเดี๋ยวมันชิบลาบาร์เลยอุมาพี่อสุวัฒนาสัญญาเรสิ่งที่ก้าอยากสิเรยี่ตะพุ่ยเรอกงลงก็จันโรตื่นนับไปตั้งวิโรเมียรำยานาลุลมยารู้ว่าแล้วตุโรยมาตุโรยลูกคุณยาโชฟามงด้วยตุโรพักการในวิโรดีลูกทุกคนในนาของลูกเด็กตัวนี้ด้วยก็เยี่ยมอย่างนี้เลยตุโรก้าเจนโรก็โอ้เตียสวยสุราโรพันสิบโจซาราโรปมามีนุตตะวิโรโอ้ลูกดาราโรเลยตัวยาบชีดาบโนเอเรย์ยองเจนโรก้าดีใส่อันนั้นเช่นนับไปมาใส่ได้อันนั้นที่มีเรื่องนับไปมาเจนโรยตัวนี้ยิ่งตาทรมงด้วยก็ปวีโรขั้วเขี้ยวลาเร่ปวีโรจะเด็ดเขี้ยวลาเร่เอเรย์ยองเจนโรส่วนเลยโอ้กุลมุติเดียตั้งมาเว่ปมามีนุตตะวิแต่จะเอาเปลี่ยนนี่เท่จะขายเปลี่ยนนี่เท่กันลุล่วงมียาเรียนเนี่ยถ้าจะเอาดีท่านนั่งงานชิมันมีกูพยองช่วยวิโรจันโรลุงมียาเรียนเนี่ยทับเชื่อไปเลยแต่จะโอ้สิตาอันนั้นไม่ทิ้งเข็มพิวามิสโรตัดทิ้งแล้วนั่งมองว่าตัวเต็งสิเคเรตัวแล้วล่ะส่วนจันโรยึดตานั่งเข้าไปเลยแล้วล่ะส่วนทุบหงนั่งเข้าไปเลย freedom of expression บอกเลยจันโรอัตเทลอยากเข้ารับอันนั้นที่เนี่ยนับไปมาโรจะขายเปลี่ยนมาตามกับยามาตานั่งงานลุงมาตัดทิ้งตามหารวยกงลุงว่าดีสิตาเย่ไปมาพิจารณาวิโรตัวเองในความมุ่งเนี่ยอากงลงอารมณ์จันโรดีตื่นแล้วแล้วคนเนี่ยเลยกงลงสุญญ์ตัวเรียนเนี่ยถ้าชีบาร์เลยคำยาครับชื่อสมัยเต็มมาเลยสุราอาณาเต็งไล่เดชัยมาจมารุกาติสิอุชุยเอายาวตัวเราเนาะสิอุชุยเอามายาวตัวเราขาจารอเตชาร์เลยตื่นมีเดียลุลักคนเดียวเราปงจามิวส่งเนี่ยพินิจเดปีรอมาตื่นเท่าเดียวส่วนเลยยาสบุตรอารีปงจามิวเนี่ยตั้มัดเดพันเดซีเดนอตัดเดปีรอมาเนาะส่งเส้นที่ไม่ได้จีนอะไรอ่ะสักดาริชิเคระบ่เนาะที่เราสู้ยาเลยลูกคนชูพามือเดียร์ชีบาร์เลยส่วนจมารุจมามาอิมยาขายเนี่ยมีชนะบ่เนาะจมารุตีเดเราส่วนเนี่ยตื่นเท่าเราสุรากาเลยโอ้ตลอดเรื่องอันเดียร์มีอะไรเลย
เนาะสุดยอดสุดเลยสุดสายอะไรพี่ไต่ไปแบบเพี้ยๆลูกคุยชั่วโมงลูกคุยเพี้ยๆกูว่าประมาณอุโสดามยามีแต่ตีนี่เนี่ยชินี่อะไรตัวมีอะไรปีเดชมากกว่าปีลูกเมียป้าสุดที่อยู่อาเมสอดาวชิราบ่เนาะสุดยอดที่เล่าดาวมาพี่อันเดียดีมีอันนี่ได้จ้ากะที่เล่าดีกว่าบาลุสั่งเล่าบทว่าเส้นสายพี่ตีเลยเบียกะตรงอาพี่สุดเลยบ่เนาะดามอีเมียใครในดูจะช้าต่อโอ้ตีนเล่าดีตัวกูบ่ากูสาบยอมปีลูกยาบ่เลยโอเคဟုတ်ဟုတ်ကဲ့ပါအာမှန်ပါတယ်ဒီတည်င်းလောကကတည်င်းအလုတ်ကအရင်အန်နေများတယ်ပေါ့နော်အာစပြီးအလုတ်ဝင်တဲ့အချိန်မှာလည်းအများကြီးတတိပေးခဲ့ကြရရှိပါတယ်တတိပေးခဲ့ကြရတားကြရပေါ့နော်အာတည်င်းဌာနမှာလုံမှာလားတည်င်းဌာနကထောင်သားနေရပေါ့တည်င်းဌာနမှာလုံလို့ရှိရင်အန်ဒီအရင်များတယ်ပေါ့မိန်းကလေးတယောက်အနေနဲ့ဘာလို့လုံမှာလဲပေါ့အာပြီးတော့ဒီ president အနေနဲ့လည်းလုံတဲ့အခါကျတော့ပို့ပြီးတော့ဒါလူသိနိုင်တယ်ပို့ပြီးတော့အန်ဒီများတယ်ဆိုပြီးတော့ပြောခဲ့ကြရတယ်ပေါ့နော်တခါဟိုမကြာခဏပြောဖြစ်တာလည်းရှိပါတယ်ဆရာမတယောက်ကိုဆိုရင်ဒီပဒင်းထောက်ဖြစ်ပြီးမှပေါ့နော်ပြန်မစုံနာကြလို့ပြန်စုံလို့အဲသူ့ကိုဝမ်းသာအားရသွားနှုတ်ဆက်လိုက်တဲ့အချိန်မှာဆိုလို့ရှိရင်သူကပြောဟဲ့ပဒင်းထောက်လုံနေတာလားပေါ့ဘာလုံနေလဲဆိုတော့ပဒင်းထောက်လုံနေပါတယ်ဆရာမဆိုတော့အဲပဒင်းထောက်လုံနေတာလားအဲဆိုရင်တော့ဝေဝေကချောင်းမထင်နဲ့အဲ့လိုမျိုးပေါ့နော်သူတို့ကိုလည်းဒီလိုမျိုးဟိုကိုနဲ့ပတ်သက်ပြီးတော့သူတို့ကအဲ့လိုမျိုးဖြစ်လာမှဟိုကြောက်တဲ့ပုံစံမျိုးနဲ့စားနောက်တဲ့သဘောနဲ့ပဲသူပြောတာပေါ့နော်ဆိုတော့အဲ့ဒီခါကျတော့လေကိုအနေနဲ့စိတ်မကောင်းဖြစ်ရတယ်ပေါ့ကိုအတွက်တာမကကိုမိသားစုကိုအတိုင်းဝိုင်းပါအန်ဒီရှိရဲဆိုတာကိုသူ့ရဲ့စကားကအစအရင်သိသားရဲပေါ့နော်တချို့ဆိုလို့ရှိရင်တည်င်းထောက်ဖြစ်လို့ဆိုပြီးသူတို့စိတ်အသီးစိတ်နဲ့သူတို့နည်းနည်းရှောင်တာမျိုးလဲရှိခဲ့မှာပဲအဲရှိခဲ့မှာပဲဆိုတော့ဒါကိုအတွက်တာမကကိုမိသားစုကိုပဲဝန်းကျင်အတွက်ပါဒါအန်ဒီများတဲ့ဆိုတာအရင်သိသားရဲအလုပ်ဖြစ်ပါတယ်ဘာလို့လုပ်ဖြစ်လဲဆိုရင်ဘာလို့ဒီလိုအန်ဒီရှိပေမဲ့ဘာလို့ဆက်လုပ်ဖြစ်လဲဆိုလို့ရှိရင်ဒီအစောပိုင်းမှာပြောခဲ့တယ်လို့ပဲရခိုင်ဆိုတာအရန်ပฏิပခတွေများတယ်အရန်လူအခွင့်ရေရှိုးပေါက်ခံရမှုတွေတခြားအရန်တိတိတိထိုက်တဲ့အလုပ်ဟိုဟာတွေအများကြီးရှိရကွာအခြေအနေတွေအများကြီးရှိရအဲ့တော့ဘလို့ပဲပြောပြောအန်ဒီတွေရှိရဆိုပေမဲ့လည်းဒီအမှန်တရားတွေကဖော်ထုတ်ဖို့လိုအပ်တယ်ရေးသားဖို့လိုအပ်တယ်အမျိုးသမီးတယောက်အနေနဲ့ဆိုလို့ရှိရင်လည်းတည်င်းထောက်အမျိုးသမီးတယောက်အနေနဲ့ဆိုလို့ရှိရင်လည်းဒီအမျိုးသမီးတွေရဲ့အခြေအနေတွေကိုပို့ပြီးနားလည်တယ်ပေါ့နော်အမျိုးသမီးတွေရဲ့ခံစားချက်တွေအမျိုးသမီးတွေကြုံတွေ့နေရတဲ့ဒုက္ခတွေအခက်အခဲတွေကိုပို့ပြီးနားလည်တဲ့အခါကျတော့အမျိုးသမီးတယောက်အနေနဲ့ဆိုလို့ရှိရင်အမျိုးသမီးတွေအတွက်ပို့ပြီးတော့ဒီအသံတွေပေါ့နော်အမျိုးသမီးတွေရဲ့အသံတွေအခက်အခဲတွေကိုပို့ပြီးတော့တင်ပြနိုင်တယ်လို့ထင်တယ်ပြီးရင်ကို့အနေနဲ့ဒီအန်ဒီများတဲ့ဆိုပေမဲ့လည်းကို့လုံနိုင်တဲ့အလုပ်တစ်ခုကိုဟိုအမျိုးသမီးဖြစ်နေလို့ဆိုပြီးမလုပ်တာထက်ပေါ့နော်ဟိုအကောင်းဆုံးဘယ်လိုလုံနိုင်မလဲဆိုတဲ့အပိုင်းကိုပဲရှေ့ဆက်ပြီးတော့လုပ်ဖြစ်တယ်လို့ပြောလို့ရပါတယ်ရှင်ဟုတ်ဟုတ်ကဲ့ဆိုတော့ကျမတို့ဒီလူမှုအတိုင်းဝိုင်းမှာကဒါအမျိုးသမီးအမျိုးသားပေါ့နော် physically ပေါ့လေရုပ်ခန္ဓာရပြောဆိုအမျိုးသမီးအမျိုးသားရှိတယ်ဒါပေမဲ့မတူညီတဲ့စွမ်းဆောင်နိုင်ရည်တွေရှိတယ်မတူညီတဲ့ဒီအသံတွေကိုဖော်ထုတ်ပေးနိုင်တာတွေရှိတော့ဒီအရာတွေကိုနရင်ဂျာရာကအတိမတ်ပြုအကောင့်ထဲပေါ်နေတဲ့အနေထားတွေကျမတွေ့ရတာပေါ့နော်ဆိုတော့ဒါမှအမျက်ခံရဲ့ပါဝင်မှုကိုကြည့်မဆိုလဲဒါသက်သေပါပဲဒါပေမဲ့ဒီမှာတော့လေ founder လည်းဖြစ်တဲ့ပြီးတော့မှလက်ရှိလက်ဦးဆောင်နေတဲ့ဥက္ကမြတ်ကျော်မင်းချင်တာကဒီဘလို့ခေါ်မလဲဘေးဖယ်ကျင်ထားခံရတဲ့သူတွေထိခိုက်နေနာမှုပုံများတဲ့သူတွေရဲ့ပါဝင်မှုပေါ့အထူးသဖြင့်ဒီလိုနရင်ဂျရာလိုမျိုးမီဒီယာမှာပါဝင်လာဖို့ကဘာဖြစ်လို့အရေးကြီးတယ်လို့ထင်လဲပေါ့နော်ပြီးတော့မှသူတို့ပါဝင်လာနိုင်ဖို့အတွက်ဘလို့အစီအစဉ်လေးတွေလှောက်ဆောင်ထားတာရှိတယ်လဲပေါ့ဟုတ်ကဲ့ဟုတ်ကဲ့အခုကျွန်တော်တို့တည်င်းဌာနနရင်ဂျရာတည်င်းနာမှာဆိုရင်ဒီအမျိုးသမီးရဲ့တည်င်းထောက်ပေါ့လေ6ယောက်9ယောက်လောက်ရှိတာပေါ့နော်အဲ့ဒီတော့ကျွန်တော်တို့စုစုပေါင်းวันทั้ง50จนแล้วส่วนเราเจอ 30% แล้ว 30 อย่างนึงแล้วอมโยตมิงตะดินทอดတွေကအလုတ်လုံးနေတဲ့လူတွေကကျွန်တော်စီမှာရှိပါတယ်အဲ့တော့ဟိုကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဟာဒီလူသားတွေပါပဲအမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ကျွန်တော်တို့ဒီဟိုဆွမ်းအားနားမကြတဲ့ဟိုပါဒီ disability လို့ပြောမလားအဲ့ဒီလူတွေပဲဖြစ်ဖြစ်ပေါ့ပြီးရင် eligible ပဲဖြစ်ဖြစ်အကုန်လုံးလူသားတွေပါပဲအဲ့တော့ကျွန်တော်တို့ကလူသားတွေဖြစ်တဲ့အတွက်လူအခွင့်ရဲ့ရှူတော့ကနေပြီးတော့ကျွန်တော်တို့ကြည့်ရပါမယ်အားနေသူကိုရှို့အားနေသူကိုကျွန်တော်တို့ဖိမတွေ့ခွာပါမယ်ပြီးရင်အားနေချက်တွေရှိနေတဲ့သူတွေကိုကျွန်တော်တို့အဖြစ်မမြင်ဘဲနဲ့သူတို့ကိုအားသာချက်ဖြစ်အောင်ကျွန်တော်တို့ကြိုးစားပေးရပါမယ်အဲ့ဒါကြောင့်ကျွန်တော်တို့ကတော့ဒီနေ့နရင်းစရာမှာဂျန်တာနဲ့ပတ်သက်ပြီးတော့ policy တွေလည်းကျွန်တော်ချမှတ်ထားတာရှိပါတယ်ပြီးရင်တည်င်းတပုတ်ရင်းအမျိုးသမီးရဲ့ပါဝင်နှုန်းကအနည်းဆုံးဟိုကုတ်ပေါ့လေဒီတစ်ခုဆော့တစ်ခုပါရမယ်ပြီးအမျိုးသမီးတွေကိုဦးစားပေးပြီးတော့ကျွန်တော်တို့ဟိုတည်င်းတွေနေပြီးတော့အင်တာဗျူးတွေလုပ်ဖို့ဆိုတာလည်းကျွန်တော်တို့မှာသတ်မှတ်ချက်တွေလည်းရှိပါတယ်နောက်တစ်ခုကတော့ marginalized ပေါ့ဘေးဖယ်ခံထားရတဲ့လူမျိုးတွေရှိပါတယ်လူမျိုးစုတွေရှိပါတယ်ရခိုင်မှာဒါတွေကိုလည်းကျွန်တော်တို့သူတို့ရဲ့အသံတွေကိုလည်းဟိုဖို့ထောက်နိုင်အောင်ကျွန်တော်တို့စ조사ရမယ်ဆိုတဲ့ဟာမျိုးတွေရှိပါတယ်အဲ့ဒါတွေကတော့ကျွန်တော်တို့ဒီမှာ Narendra Modi Gender Policy ထဲမှာကျွန်တော်တို့အပြည့်အဝထည့်ထားတာရှိပါတယ်
ပြီးရင်ကျွန်တော်တို့ဒီမှာရခိုင်မှာဆိုရင်လည်းကျွန်တော်တို့ဒီတချို့ကိစ္စတွေမှာခွဲခြားမှုတွေရှိပါတယ်အဲ့ဒီခွဲခြားမှုတွေရှိနေသမျှကာလပတ်လုံးလူဒန်းစားအထက်မှာမညီမျှမှုတွေရှိနေသမျှကာလပတ်လုံးကျွန်တော်တို့ညှင်းချတဲ့လူဖောင်ကိုကျွန်တော်တို့တေဆောက်လို့မရနိုင်ပါဘူးဒါကြောင့်ကျွန်တော်တို့ကလူသားတွေအကုန်လုံးအတွက်သာတူညီမျှဖြစ်နိုင်တဲ့ policy မျိုးတွေကျွန်တော်တို့ဟိုရှာမှတ်ဖို့လည်းလိုပါတယ်ဒါတွေကိုတော့ကျွန်တော်တို့ဒီနရင်းစားရဲ့ policy ထဲမှာ gender policy ထဲမှာအပြည့်အဝထည့်ထားပါတယ်အဲ့ဒါကြောင့်ကျွန်တော်တို့အခုဆိုရင်ဟိုတည်င်းတပုတ်ကိုရိုက်လိုက်ရင်ဘယ်နယာနှုန်းကနေပြီးတော့အမျိုးသမီးအသံပါလဲဘယ်နယာနှုန်းကတော့ဒီ marginalized လုပ်ထားတဲ့ဘေးဖက်ခံတဲ့လူမျိုးစုတွေအသံပါလဲအဲ့ဒါတွေကိုကျွန်တော်တို့စနိတ်တကျကျွန်တော်တို့မှတ်တမ်းတွေတင်ပြီးတော့ကျွန်တော်တို့ report တွေလုပ်နေတာလည်းရှိပါတယ်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ရခိုင်ပြည်နယ်မှာဒီလူမျိုးတစ်မျိုးနဲ့ဂျားတဲ့မှာဘာသာမတူလူမျိုးမတူတဲ့အများအပြားနေထိုင်ကြတဲ့ပြည်နယ်တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့အနာဂတ်ကိုညှင်းချရဲကိုလိုချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီလိုခွဲခြားမှုတွေဟိုဘာသာမတူတဲ့အတွက်ဟိုမညီမျှမှုတွေခွဲခြားမှုတွေကိုကျွန်တော်တို့ဟိုတိုက်ဖြတ်ပေးဖို့လိုပါတယ်ဒါမှအကုန်လုံးပါဝင်တဲ့เนาะ all inclusive เนาะလူဖောင်တစ်ခုဖြစ်လာမှကျွန်တော်တို့ရခိုင်ပြည်နယ်ဟာဒီထက်ဟိုအခြေအနေကောင်းလာပြီးတော့ကျွန်တော်တို့ဟိုဖွံ့ဖြိုးတိုးတက်မှုတွေလည်းရရှိလာနိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီညှင်းချမ်းရေးအတွက်ကျွန်တော်လူဒန်းစားခွဲခြားမှုတွေလူမျိုးရေးခွဲခြားမှုတွေပြပောက်ဖို့အတွက်တော့ကျွန်တော်တို့ဒီမှာဟိုစနိတ်တကျကိုကျွန်တော်တို့မှာ policy တွေရှာမှတ်ပြီးတော့ကျွန်တော်တို့လှုပ်ဆောင်နေတာလည်းရှိပါတယ်ခင်ဗျ။ဟုတ်ကျေးဇူးအများကြီးတင်ပါတယ်။ဇော်မတမ်းမကောင်းမွန်တဲ့လှုပ်ဆောင်ချက်ရှိတယ်။ကျမတို့တွေကပထမဆုံးအနေနဲ့ policy ရတော့ရှိဖို့လိုတာပေါ့နော်။ policy ရှိပြီဆိုရင်ဒီ policy ပေါ်မှာခြေခံပြီးတော့လက်တွေ့အကောင့်ထဲပေါ်သွားရတဲ့အပိုင်းမျိုးလည်းရှိမှာရှိရမယ်ပေါ့လေ။ဆိုတော့ဒါဥဆောင်တဲ့သူကိုယ်တိုင်ဒီလိုမျိုးစိတ်တဲ့နဲ့ခံယူချက်ရှိတယ်ဆိုသိချတဲ့ဒီနရင်ဂျရာရဲ့ဒီပြောင်းလဲတိုးတက်မှုကတော့အနည်းနဲ့မြန်ပဲရှိမယ်ပေါ့လေနော်ဆိုတော့ခုနကမအီးမြက်ခိုင်ကိုလည်းတစ်ချက်ပြန်မေးချင်တာပေါ့နော်ခုနလည်းပြောသွားတယ်အမျိုးသမီးလည်းဖြစ်တယ်ပြီးတော့အမျိုးသမီးဖြစ်တဲ့အတွက်ကြောင့်မို့အမျိုးသမီးတွေအတွက်အတန်တွေအများကြီးဖော်ထုတ်ပေးနိုင်တယ်ပေါ့နော်ကိုစားပြောပေးနိုင်တယ်ဆိုတော့ကျမသိချင်တာကနရင်ဂျရာမှာပုံမှန်အားဖြစ်ပေါ့နော်ဥမာဂျန်ဒါနဲ့ပတ်သက်တဲ့အမျိုးသမီးနဲ့ပတ်သက်တာပဲပြောပြောပြီးတော့မှတခြားပေါ့နော်ဒီ LGBT လို့တခြားဒီဘယ်လိုခေါ်မလဲ disabled လို့မျိုးပေါ့နော်မတန်ဆွမ်းတဲ့သူမျိုးတွေနဲ့ပတ်သက်ရင်ဘယ်လိုအကြောင်းအရာမျိုးတွေကိုပို့ပြီးတော့မှတင်ဆက်တာမျိုးပို့ရှိတယ်လဲဥပမာခုတ်ပေါ့မမျိုးသမီးတစ်ယောက်သုံးပေါင်း disabled တစ်ယောက်ခုတ်ကိုယူတော့မှဆိုရင်ဘယ်အခြေအနေဘယ်အကြောင်းအရာပေါ်မှာပဲသူတို့ခုတ်ကိုယူတာလဲဒါမှမဟုတ်တနိုင်ငံလုံးရဲ့နိုင်ငံရေးဆိုင်ရာစီးပွားရေးဆိုင်ရာအကုန်လုံးမှာမသူတို့ရဲ့အမြင်တွေသဘောထားတွေယူတာမျိုးတွေရှိသလားပေါ့နော်မအိမ်မြက်ခိုင်ရဲ့ဒီပါဝင်မှုအရာပြောပြပေးပါစီဟုတ်ကဲ့ဟိုအရင်ကတည်းကတော့ဒီဟိုဂျန်ဒါမျှအောင်အတွက်နည်းနည်းပြောဆိုထားတာမျိုးရှိရပေါ့နော်အခုနောက်ပိုင်းက policy လဲတေချာသတ်မှတ်ထားပြီးပြီဆိုတော့ပြီးရင်ဒီအခုပြန်ပြီးတော့ဟိုအဓိကလှုပ်လာတဲ့အကြောင်းအရာကကြတော့တည်င်းတစ်ပုတ်ရေးလို့ရှိရင်ဒီအမျိုးသမီးရဲ့အသံပါကိုပါရမယ်ပေါ့နော်ဆိုတော့ဒီနိုင်ငံရေးတည်င်းဆိုရင်တောင်မှပဲအတက်နိုင်ဆုံးအမျိုးသမီးတွေရဲ့အခြေအနေကိုယူတာမျိုးပေါ့နော်ဥမာလက်နဲ့ဟိုအရင်တုန်းကတိုက်ပွဲကာလတွေရခိုင်ကတိုက်ပွဲကာလတွေမှာဆိုရင်တောင်မှပဲဒီစစ်ပွေးနဲ့ပတ်သက်တဲ့သတင်းတွေပေါ့နော်ပုံမှန်ဆိုလို့ရှိရင်သူတို့ရဲ့အတန်တွေကိုတော်ယုံတိုင်အောင်ဆိုလို့ရှိရင်မရရင်လည်းဟိုအရင်ကြီးစူးစမ်းမနေခဲ့ဘူးပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင်ဒါပေါကိုပါရမယ်ဆိုတဲ့စိတ်နဲ့သတ်မှတ်ထားတဲ့မူဝါဒလည်းရှိလာတယ်အမျိုးသမီးတွေရဲ့ဟိုအတန်တွေကိုမြှင့်တင်ချင်လာတာရဲ့အမျိုးသမီးတွေရဲ့ပြောရေးဆိုရေးတွေကိုပို့ပြီးတော့မြှင့်တင်ချင်လာတာရဲ့ဒါတွေကြောင့်မို့လို့အခုနရင်းစရာမှာဆိုလို့ရှိရင်အဓိကအားဖြင့်ဒီအမျိုးသမီးအတန်ပေါ့သူတို့ကိုဘယ်လိုပြောမလဲရအောင်စူးစမ်းကြည့်ရပါတော့သူတို့တွေရဲ့အတန်ပို့ပြီးတော့ထွက်လာအောင်စူးစမ်းကြည့်ရဒါကတော့တည်င်းတိုင်းလိုလိုကိုကျမတို့အနေနဲ့စဉ်းစားရပါတယ်တည်င်းတိုင်းလိုလိုဥမာလူမှုရေးယဉ်ကျေးမှုနိုင်ငံရေးဘေးအရာမှာမဆိုအခုတော့မျှပြီးတော့ဟိုတည်င်းတိုင်းမှာပါလာအောင်ပေါ့နော်အနည်းဆုံးအတန်တန်လောက်တော့ပါအောင်လုပ်တယ်အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဒီဟိုဟာပေါ့နော်တခြားဒီဖေချင်ခံထားရတဲ့လူမျိုးစုလူအတိုင်းဝိုင်းတွေရဲ့အတန်တွေအနေနဲ့ရောဘယ်လိုတည်င်းမျိုးတွေကိုဖော်ပြဖြစ်လဲဆိုရင်အထူးသဖြင့်အခုနောက်ပိုင်းမှာဆိုရင်အမျိုးသမီးတွေရဲ့အခက်အခဲတွေပေါ့သူတို့ရဲ့အခက်အခဲတွေသူတို့ရဲ့ကျန်းမာရေးအခြေအနေတွေအရာတွေနဲ့ပတ်သက်ပြီးတော့လည်းအများကြီးရေးဖြစ်လာပါတယ်ပေါ့နော်နောက်ပိုင်းလဲဒီအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ LGBT တွေရောဒီတခြားမတန်ဆွမ်းပေါ့နော်အဲ့လိုမျိုးလူမျိုးစုတွေအတွက်ရောကျမတို့အနေနဲ့အများကြီးဆက်လုပ်သွားဖို့ဆိုတဲ့အစီအစဉ်တွေလည်းအများကြီးရှာထားတာရှိပါတယ်ရှင့်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျမလည်းအဲ့ဒါသိချင်တာပေါ့เนาะအစီအစဉ်တွေချထားတော့ဒါကတော့ပြောမယ်ဆိုတော့အမျိုးသမီး gender ပြီးတော့မှဒီ LGBT ဒီလို issue တွေပဲမဟုတ်ပါဘူးပေါ့လေအခုကကျမတို့ကတော်လိုင်းရေးကာလဖြစ်တဲ့အခက်ခဲဆုံးအကြမ်းတမ်းဆုံးအချိန်ကိုဖြတ်တန်းရတာပေါ့เนาะကျမကတော့ဥက္ကမြတ်ကျော်ပြောမိချင်တာကဒီလိုအချိန်တွေမှာ
นรินทราดีเนี่ยปอนะบลูบิวฮารีชาบีโรมาบลูเจ้าหญิงดีกว่าที่กาปมบิโรมาเต็นเซตตัวมันเลยบอกเลยเนาะแกยืมยาแกแค่เส้นข้อมือเด็กคุกจงลาเดชินิมิวชิลาเดส่วนใหญ่นามาเบะไปเบะกันเอาหรอยาเอาลูกสองตัวมันเลยสุดเด็ดดีลูเป็นเส้นท้าเซตเฉยๆชิมลาบอเนาะโอเคအခုလက်ရှိမြန်မာနိုင်ငံရဲ့အခြေအနေကိုနည်းနည်းနိုင်ငံရဲ့အပြင်သုံးသပ်ကြည့်မယ်ဆိုရင်အရင်ကလက်နက်ကင်ပဋိပက္ခတွေကဒီပြင်းနေတယ်ပေါ့လေတိုင်းရင်းသားလူမျိုးတွေနေတဲ့နေဆက်တွေမှာပြင်းနေတယ်မှာအဖြစ်များပါတယ်။ဒါပေမဲ့ဆက်ရနာသိမ့်ပြီးတဲ့နောက်ပိုင်းမှာဒီနေ့လက်နက်ကင်ပဋိပက္ခကနေရာဒေသတွေပထူရင်အနေထားတွေအကုန်ပြောင်းလဲသွားပါတယ်။အဲ့တော့မြန်မာပြည်အလယ်ပိုင်းထိရောက်သွားတာပေါ့စကိုင်းတို့မကွေးတို့ပဲခူးတို့ဒီဖက်ထိရောက်သွားတာပေါ့နော်။အဲ့ဒီတော့လူခွေးရှိုးဖားမှုတွေကလည်းအရင်ကပြင်းနေတွေလောက်မှာပဲရှိပါတယ်အခုကတော့ပြင်းမလို့ပြောတယ်ပြင်းမမှတိုင်းဒေသကြီးတွေအထိကျွန်တော်တို့လူခွေးရှိုးဖားမှုတွေရောက်လာပါတယ်အဲ့တော့ကျွန်တော်တို့ကဘာဖြစ်လာလဲဆိုတော့အရင်တော့ရခိုင်မှာလက်နက်ကင်ပဋိပက္ခဖြစ်တုန်းကတော့ဒီဟောပေါ့လူမျိုးရေးစကားတွေပေါ့လေအဲ့ဒီစကားတွေပြောကြတာတွေရှိပါတယ်ဗမာစစ်တပ်ကဗမာလူမျိုးတွေကငါတို့ကိုနှိမ့်တယ်တတ်တယ်ငါတို့ရွာတွေကိုမင်းရှို့တယ်ဆိုပြီးတော့အဲ့ဒါလိုပြောခဲ့ကြတာတွေရှိပါတယ်ဒါပေမဲ့ဒီနေ့ကဒီအမြင်မျိုးတွေကပြောင်းလဲသွားပါပြီ။ဒီစစ်တပ်စိတ်အာဏာရှင်ဆိုတာတိုင်းရင်းသားဒေသတစ်ခုခုကိုပဲတိုင်းရင်းသားလူမျိုးတစ်ခုခုကိုပဲသူတို့ကဖိနှိပ်နှိပ်ကွက်နေတာမဟုတ်ဘူး၊လက်ဖြတ်နေတာမဟုတ်ဘူး။ဗမာလူမျိုးတွေကိုလည်းတက်ဖြတ်နေတယ်။ဗမာလူမျိုးတွေလည်းဖိနှိပ်နေတယ်ဆိုတော့အမြင်မျိုးကတိုင်းရင်းသားတွေစီမှာရောက်သွားပါပြီ။ဒါကြောင့်ဒီစိတ်အာဏာရှင်စနေရှိနေတဲ့မြကာလာပန်လုံးတိုင်းရင်းသားတွေရောတခြားလူမျိုးတွေရောအကုန်လုံးမြန်မာနိုင်ငံမှာနေထိုင်တဲ့လူမျိုးတွေအကုန်လုံးကဒီစိတ်အာဏာရှင်စနေရဲ့လူခွင့်ရှုဖောက်မှုနဲ့ဖိနှိပ်မှုနဲ့တပ်ဖြတ်မှုတွေကိုခံရမယ်ဆိုတဲ့အမြင်မျိုးကဟိုလက်တွေ့မှာလည်းကျွန်တော်တို့အကုန်လုံးနားလည်သဖို့ပေါ်သွားပြီးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကတော့ဒီနေ့သတင်းတွေကိုဖော်ပြတဲ့အခါရခိုင်ကသတင်းတွေကိုတသက်ပဲကျွန်တော်တို့ဖော်ပြတဲ့ပုံစံမျိုးကိုကျွန်တော်တို့ပြောင်းလဲပြီးတော့တနိုင်ငံလုံးမှာရှိနေတဲ့သတင်းတွေကိုဖြစ်ပေါ်နေတဲ့သတင်းတွေကိုလည်းကျွန်တော်တို့ဖော်ပြနိုင်အောင်ကြိုးစားပါတယ်။ရခိုင်ကသတင်းတွေကိုမြန်မာပြည်သူတိုင်းရင်းသားတစ်ခုလုံးသိနိုင်အောင်ကျွန်တော်တို့ကျိုးပန်းအထုတ်တလို့ဗမာပြည်ထဲမှာဖြစ်နေတဲ့လူခွင့်ရရှိုးဖောက်မှုတွေကိုလည်းရခိုင်ပြည်သူတွေသိနိုင်အောင်ကျွန်တော်တို့ကအခုသတင်းတွေပြောင်းလဲပြီးတော့ထုတ်လွှင့်လာတာတွေရှိပါတယ်။အဲဒါကြောင့်ကျွန်တော်တို့ကဒီရခိုင်ကိုအတိအကဖိုကတ်ထုတ်ထားပြီးတော့ကျွန်တော်သတင်းတွေထုတ်လုပ်တဲ့အပြင်မြန်မာနိုင်ငံထဲကဒေသအနှံပြားကသတင်းတွေကိုလည်းကျွန်တော်တို့ထုတ်လုပ်လာတာရှိပါတယ်။အဲ့တော့ကျွန်တော်တို့ပြည်သက်တွေကလည်းရခိုင်ပြည်နယ်တစ်ခုရခိုင်တရင်ဌာနဖြစ်ပေမဲ့ရခိုင်ပြည်နယ်ထဲတစ်ခုတည်းမှာမဟုတ်ပါဘူး။ကျွန်တော်တို့ဒီမှာထိုင်းမှာဆိုရင်လည်းရခိုင်တွေအများကြီးရှိပါတယ်။မလေးရှားတို့အော်စင်ကာပူတို့အမေရိကတို့မှာလည်းရခိုင်တွေအများကြီးရှိပါတယ်။အဲ့တော့ကျွန်တော်တို့ကဒီရခိုင်သတင်းတွေသာမကတနိုင်ငံလုံးမှာရှိနေတဲ့ဖြစ်ပျက်နေတဲ့သတင်းတွေကိုဟိုရခိုင်လူမျိုးတွေပါမြန်မာလူမျိုးတွေပါသိနိုင်အောင်ကျွန်တော်တို့တင်ပြပေးနေတာဖြစ်ပါတယ်။ဒီအတွက်လည်းကျွန်တော်တို့ကဆက်လက်ပြီးတော့ကြိုးပမ်းသွားမှာဖြစ်ပါတယ်။ဟိုစိတ်အာဏာရှင်စိတ်အစိုးရကဘလောက်ပဲမီဒီယာတွေကိုနှိပ်ကနှိပ်ကွက်ကျွန်တော်တို့ရဲ့ဟိုမီဒီယာနေနေဒီလူခွင့်ရရှိုးဖောက်မှုတွေမြန်မာနိုင်ငံမှာဒီစစ်တပ်ရဲ့ကျူးလွန်မှုတွေကိုကျွန်တော်တို့ကတော့ဖော်ထုတ်သွားမှာဖြစ်ပါတယ်။ဘလို့ပဲအခက်အခဲရှိရှိကျွန်တော်တို့ကတော့ရင်ဆိုင်ဖြတ်သန်းတော့မှဖြစ်ပါတယ်ပြီးရင်ကျွန်တော်တို့နရင်းစရာသတင်းဌာနဆိုတာတခုတည်းမဟုတ်ပါဘူးကျွန်တော်တို့မှာကျွန်တော်တို့မှာမိဖက်ဟိုတိုင်းရင်းသားမီဒီယာတွေလည်းအများကြီးရှိပါတယ်ကျွန်တော်တို့မှာ BN9 ဆိုတာလည်းရှိပါတယ်အဲ့ဒီမှာလည်းအဖွဲ့ဆင်ကားဖွဲ့ရှိပါတယ်အဲ့ဒါတိုင်းရင်းသားမျိုးစုံကိုကိုစားပြုထားတဲ့သတင်းဌာနတွေဖြစ်ပါတယ်ဒီညီကုံမောင်တော်ဘာတွေနဲ့ကျွန်တော်တို့လက်တွဲပြီးတော့ဒီအခက်ခဲဟုတ်သမျှစင်ကုံမှုမှန်သမျှကိုကျွန်တော်တို့ဖြတ်ကျော်ပြီးတော့ကျွန်တော်တို့ဒီသတင်းမီဒီယာလုပ်ငန်းနဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီတကယ်စိတ်မှန်တဲ့ Federal Democracy နိုင်ငံပေါ်ထွင်ရတော့ကျွန်တော်တစ်ဖက်တစ်လမ်းကအကျိုးပြုသွားမယ်ဆိုတဲ့ policy မျိုးလေးကျွန်တော်တို့ရှာမှတ်ပြီးတော့ဟိုဆောင်ရွက်နေတာမျိုးတွေလည်းကျွန်တော်တို့ရှိနေပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့တခါကျရင်သတင်းဌာနလို့ပြောပြမယ်နိုင်ငံရဲ့ရည်တိချက်တရားအများကြီးရှိတယ်ပေါ့နော်နိုင်ငံရဲ့ရည်တိချက်ကမမှန်ကန်ကန်နဲ့ရှိတဲ့ခါကျတော့ပြည်သူလူထုတွေအတွက်တိကျမှန်ကန်တဲ့သတင်းတွေကပေးဖို့မဖြစ်မနေလိုအပ်တယ်ဆိုတဲ့စဉ်းစားချက်တွေကတော့ရှိလာတာပေါ့နော်ဆိုတော့ဒီမှာကျွန်မတစ်ခုသိချင်တာဟိုနှစ်ပိုင်းပေါ့နော်တစ်ခုကကြတော့ပြည်သူတွေအနေနဲ့ကသတင်းအချက်အလက်မှန်မှန်ကန်ကန်ရရှိနိုင်ဖို့အတွက်ဒီနရင်ဂျရာအနေနဲ့သတင်းအချက်အလက်စစ်ဆေးမှုတွေကိုဘယ်လိုလုပ်တယ်လဲပြီးတော့နောက်ပိုင်းမှာသတင်းတွေကရယူတာခက်တဲ့အခါကျပြည်သူတွေရဲ့ပူပေါင်းဆောင်ရွက်မှုတွေကရောဘယ်လောက်တိုင်းတာတိလိုအပ်ချက်ရှိနေတယ်လဲပေါ့နော်ဆိုတော့အဲ့လိုမျိုးပြည်သူရဲ့ပူပေါင်းဆောင်ရွက်မှုကဆက်ရှိဖို့ကခုနလိုသတင်းရဲ့တိကျမှန်ကန်မှုရဲ့နရင်ဂျရာရဲ့ဆက်လက်ရရှိနေနိုင်ဖို့ပေါ့နော်ရည်တည်နေနိုင်ဖို့အတွက်ကဘယ်လောက်အရေးကြီးတယ်လဲပေါ့အဓိကတော့ပြည်သူတွေရဲ့ပံ့ပိုးမှုပြီးတော့နရင်ဂျရာရည်တည်နိုင်ဖို့အတွက်ဘယ်လိုတခြားဒီအထောက်အကူတွေရောလိုနေမလဲပေါ့အဲ့ဒါလေးမအိမ်မြခိုင်နည်းနည်းဖြစ်ပေးကြည့်ပါဟုတ်ဟုတ်အဲဒီအရင်ဆုံးအနေနဲ့ပေါ့နော်သတင်းအချက်အလက်ရရှိမှုကတော့သိတဲ့အတိုင်းပဲဒီဟိုဒီဆေးရနာသိမ့်ပြီးတဲ့နောက်မှာတော့ပိုဆိုးသွားတာပေါ့နော်ဆေးရနာမသိခင်ကလည်းသတင်းအချက်အလက်ကဟိုရရှိမှုကနည်းနည်းခက်ခဲတဲ့အပိုင်းမှာပါတယ်ဆေးရနာသိမ့်ပြီးတဲ့နောက်မှာဆိုလို့ရှိရင်ပိုပြီးတော့အခက်အခဲဖြစ်လာတယ်ဟိုသတင်းသမားတွေနဲ့ဆိုလို့ရှိရင်ဘယ်သူမှအဆက်ဆက်မလုပ်ရှင်ကြဘူးဟိုသတင်းဌာနကလို့ပြောလိုက်တာနဲ့ရှက်ရှင်းဖုံးချလိုက်တာမျိုးတို့သူတို့အနေနဲ့သတင်း
แต่ดีอาชีพละปีลูกชิ้นถ้าพันธุ์สิขยันในเนื้อสูเรอโอ้อติสิชิอาปนอ่ะชิเรสุราเลยดูโรนี่เนี่ยมันมาอุชิมาดีแต่ดีทางนั้นก็แต่ดีปีลูกแต่ดีพีลูกอ่ะอลูมิโอสูบิโอเลยอพันธุ์แข็งแรงเลยลูกเลยก็ชิมาตาระการิชินี่เลยปนอ่ะไอ้ข้าจารออเมียวต้องมีเรามาเปียวเนี่ยอเมียวตารีแต่ชาดีพี่ตุลโตโกซิลีรีจังมาอลูมิโออเมียวรีจังมาเบดีมาพี่เย่เรสเองปนอ่ะรักใครมาส่วนทุกทีอลูมิโอรีชีเอ่อรักใครมาไม่หอบุติมาเลยได้ลูรีโวตัดเส้นตัดเส้นแทสเซียเลยปะเนาะดีลูกก็รอดีลูกเบียวเลยนอกที่เอาก็รอมีจีไรเดชิมานอกที่มีเบียวเลยประตูว่าไปหาแมนเลยปะอะไรเอาเส้นเส้นทับเบียวเดฟเฟชลูกก็รอปะเนาะอะไรลูกมีโอเคเคเลยชิบาร์เลยนอกโอเคเคเบียวหามีโซลูชันเนาะอันที่ก็อะไรปะแต่ที่เอชแล้วแมนกันไงชาบยาบัวด้วยโซลูชันไอ้ยันทับบัวเบียวไอ้ยันเคเคตัวเลยกูได้กูรายแล้วแต่ดินตัวมีอยู่ไหนแต่ลูกูรายแล้วตัวเนี่ยสกัดที่ด้วยพิอสุนในมุงอะมาชีโร่อดีตกับพิอตนาอะไรแบบนี้โอ้แต่ดินตัวมากูรังกูกาดีแต่ดินเชลล์เนี่ยปัตตาบิโอติชิบัวด้วยก็แต่เส้นสกัดพิโอนี่อะไรเช่นนี้มีพิอตัวอะไรโอ้โหสุดยอดที่มาเลยว่าอดีตก็รอพิอมสุขแค่เดียวเราไม่ได้บ่เนาะส่วนจมารูการอแบบเสลสยัดยามเองคุณก็เช่นนี้จะมาลูบ่เนาะสุดยอดนั่งงานกายโยจมารูพิจูดูดูได้ยอนรินจราอุปลุปงสามยูเนี่ยวายวงวงยันปั้นบูรามยูดิลูอันดีอมเลยบ่เนาะครับโอเคไม่จับโอเคนรินจราการูจมารูพูดเรื่องพิอมสุนทรน้องโปรฟิออร์แกเนซิชันบ่อันนี้ส่วนตัวลูกเด็กตอนนี้ทานามหูบ่าจมารูสีบอยตัวจันโรตินลูกเดียตินทานามหูบ้าจันโรว่าในวิโรดีน้องโปรฟิบโนดีโอสโออันยาส่วนมีชีวิตนะจันโรว่าดีพูดเรื่องมันสุดโพลันดียาบ่เอ็ดโลลูกเดียตินทานาพี่ป่าเลยมีมีเอ้สิ่งสิ่งนั้นนะดียาขายเป็นเนื้อแท้ตินด้วยโอโออันยาพี่ดูที่องจันโรลูกเดียตินทานามีพี่ป่าเลยเอ็ดเราจันโรว่ารอดียาขายลูกทุเรียทับบ้านมุ่งเลยกุญยมุ่งเลยจันโรชิมาเลยอันยาอีลูมาบ้าโอสิบเป็นสัญญาอยากอยู่ยกเป็นสัญญาทักขามุ่งเลยจันโรลูเอ็มมาพี่ป่าเลยเออจันโรกูจ้างจันโรว่าดีโดเนชั่นอสิ่งนั้นเลยจันโรนารินซามาลูกคนเซนชิบาร์เลยดีกว่าพี่น้องเด็กเพื่อดูด้วยเทวีมุ่งกุญยมุ่งเลยนะจันโรตินทานาวสับบีโรจันโรดัชนีเดียจันโรเตยตัวนั้นจันโรสองวันพอเซนเลยชิบาร์เลยเออทีนี้จันโรกุญยมพี่มิสโรนารินซาร์อาปาวินบอกตั้งยันตาตินทานาเรื่องตุ้มยามยากูโรทีนั่งงานตะกากุญยมไปทาราเรชิบาร์เลยเออนั่งงานตะกามิงตาซูเลยก็เลยจันโรยังจิ้วเดนเลโลพิโอชิมาร์เลยทีเกลือကျွန်တော်တို့ကနေပြီးတော့ဒီလိုတရင်ဌာနမျိုးတွေရက်တည်ဖို့အတွက်ခက်ခဲရှိပါမယ်အဲ့တော့တခုပြောချင်တာကတော့နိုင်ငံတကာကကူညီတဲ့အထက်မှာလည်းဟိုကျွန်တော်တို့နဲ့ကူညီတာကတော့သူတို့တကယ့်ကိုကျွန်တော်တို့ဒီဟိုရိုးရိုးသားသားကူညီတာတွေဖြစ်ပါတယ်နှောင်ကြိုးမရှိပါဘူးဘာတွေလုပ်ရမယ်ဘာတွေခံရမယ်ဆိုရင်နှောင်ကြိုးတွေသူတို့မှမပါပါဘူးတကယ့်စေတနာအရင်ခါနဲ့တိုင်းရင်းသားမီဒီယာတွေမြန်မာနိုင်ငံမှာဖွံ့ဖြိုးတိုးတက်ဖို့လိုတဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီနိုင်ငံတကာဟို NGO တွေကကူညီပေးနေတာရှိပါတယ်နိုင်ငံတကာတန်ရုံတွေကကူညီပေးနေတာရှိပါတယ်ဒါကြောင့်ကျွန်တော်တို့ကဒီအကူအညီတွေနဲ့ကျွန်တော်တို့အခုရက်တည်နေရသလိုအနာဂတ်မှာလည်းကျွန်တော်တို့ရက်တည်သွားမှာဖြစ်ပါတယ်။ဘာမှပြန်မဒီစစ်တပ်အနာဟိုတင်းထားသမျှကာလပတ်လုံးပေါ့နော်ဒီတကယ်ဒီမိုကရေစီနဲ့လူခွင့်တွေမရှိသမျှကာလပတ်လုံးကတော့ဒီသတင်းဌာနတွေကနိုင်ငံတကာရဲ့အကူအညီတွေကိုလည်းလိုအပ်မှုမှာဖြစ်ပါတယ်။အဲ့ဒါကြောင့်ကျွန်တော်ပြောချင်တာကတော့ဒီဟိုရခိုင်လူထုကိုရောမြန်မာလူထုကိုရောကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကိုဆက်လက်ပြီးတော့ဒီအားပေးထောက်ခံမှုတွေဆက်ပြီးလုပ်ပါကျွန်တော်တို့ကလည်းဟိုအတက်နိုင်ဆုံးဒီသတင်းကောင်းသတင်းမှန်တွေကိုပြည်သူတွေသိသိနဲ့သတင်းအချက်အလက်တွေကိုကျွန်တော်တို့ဆက်လက်ဆောင်ရွက်သွားပါမယ်ဆက်လက်ပြီးတော့ပေးနိုင်အောင်ကျွန်တော်တို့ကြိုးစားသွားမှာပဲအခက်အခဲပေါ်တော့ဝယ်ရှိရှိပေါ့နော်အဲ့တော့နိုင်ငံတကာအနေနဲ့လည်းကျွန်တော်တို့နရင်းစရာသတင်းဌာနအပါအဝင်တိုင်းရင်းသားမီဒီယာတွေရဲ့ဖွံ့ဖြိုးတိုးတက်မှုကိုဟိုအရင်ကလိုပဲဆက်လက်ပြီးတော့လုပ်ပေးဖို့အတွက်တော့ကျွန်တော်မေတ္တာခန့်ချင်ပါတယ်ခင်ဗျာဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျမတို့ပဒင်းဌာနဆိုတာကအများအဖြစ်ပေါ့နော်ဒီဒေါ်လာရေးဆိုတဲ့ကာလမှာဖွက်ခဲ့တယ်ဒေါ်လာရေးတလျှောက်ပြီးတော့မှနိုင်ငံရဲ့အပြောင်းလဲဖြစ်တဲ့ကာလတွေမှာအစပေါ့နော်ဒီစတုထမတိုင်ဆိုတဲ့ဒီကဏ္ဍကနေတဲ့သတင်းတွေအများကြီးလောက်ခဲ့တာတွေရှိပါတယ်အခုလည်းပဲကြာရခန်းကဏ္ဍနဲ့ဆက်ပြီးတော့မှတာဝန်တွေထမ်းဆောင်နေတယ်ပေါ့နော်ဒါကြောင့်ပြည်သူတွေရဲ့ဝန်ရံမှုပံ့ပိုးမှုယုံကြည်မှုကအရန်ကိုအရေးကြီးတယ်တစ်ဖက်ကလည်းကျမတို့ဒီမြန်မာနိုင်ငံရဲ့မီဒီယာလောကကဘလို့မှစီးပွားရေးရက်တီလို့မရဘူးဝင်ငွေရှာလို့မရတော့တဲ့အနေအထားဖြစ်တယ်ပေါ့နော်အာဏာသိမ်းပြီးနောက်ပိုင်းမှာအလုံးစုံပြတ်သွားတဲ့အနေအထားတွေဖြစ်သွားတာပေါ့ဆိုတော့ဒါပေမဲ့ဒီလွတ်လပ်တဲ့မီဒီယာတွေရဲ့ရှင်သန်ရက်တီရဲ့အရန်ကိုဆက်ပြီးတော့လိုအပ်နေသေးတာကိုတွေ့ရတယ်ပေါ့လေဆိုတော့ဒီပေါ်မှာမအမြတ်ခိုင်နေတဲ့ဖြစ်ပြောချင်တာရှိသေးတယ်ပေါ့နော်နောက်ဆုံးအနေနဲ့ဟုတ်ကဲ့ရှိပါတယ်အထူးသဖြင့်ဒီ
มิสทรีมีเดียเดทแต่ยังต้องมีเดียรีกาลีอย่างยัดที่อาแค่เคเรอปายนิชิอาปะเนาะนั่นเป็นสิ่งอันนี้เนี่ยส่วนแรกที่อาแค่เคเรอมีอะไรจะก้าวขึ้นที่เนี่ยบางนักเสียจอสโลชินโอตะเกะพี่ตั้งลากเกียร์อะไรอาแค่เคเรอมีอะไรชีวาเลยปะเนาะจังหวะรู้สิ่งอาแค่เคเรส่วนพี่จ้าลูชินบลูดังยัดที่เคเรสูบยอมโอยังมีอันอ้อยอะไรเช่นนี้เชียร์ปะเนาะป้าท้าวป้าบากูยิ่งมันไม่ใช่เป็นในดีได้โอ้ปีแข่งวิโรอันใหญ่ส่วนลดนั้นนะแข่งวิโรไปดีนั่นมีเสียแต่ดินทานเอาอีชิดได้เอาลูกหลานเลยถ้าบาลูเลสโลชินโอ้ตั้งยังตามมีดีฮารีอันนี้เนี่ยก็โอ้ตัวปีนี้ยังที่ก็อาจารย์ยารีกูมิสทรีมีอะไรที่ปูวิโรอาทิตย์สิปูวิโรชาปยานายเนี่ยอันลงสูปูวิโรกับลงนายเนี่ยส่วนแรกข้าจะรอดีแต่โมกูอดีตเสร็จแทงท่าจีเนี่ยอาพี่อาแค่แค่มิวส่งเลยจ้ากันตัวเลยอันนี้เนี่ยว่าสิไม่เป็นมุ่งเลยมีอะไรจ้ากันเปล่าไม่ส่วนล่าจ้าเลยเปล่าทิ้งมามันยากเกี่ยวกันเนาะเปล่ามาเลยยากจ้าเราไม่เอาบุอันนี้ยังชีเลยจ้ากันกูมาอากูรู้ยัดดีอะไรพี่เด้อแต่จำมั่งลูกที่ตั้งยังทำมีดีอะไรเสร็จแล้วยัดดีนั่งกูสระอันนี้อาเท้าเป็นรูวาร์เลยนั่งเงี้ยก็ยัดเท้าเป็นนั่งเงี้ยก็เท้าเป็นไม่ยาวสุดเลยจริงยังรู้มีดีโอแต่ในฐานะนี้เนี่ยโอ้เจ้าหน้าบ้านยาสุรามีอะไรพิลานยามอบุลีสิบวัยอายาเลยยัดดิลุยารามีมหัพุสุรอดีอัฐาวันมิชิอุสุโลชิเนาะดีตั้งยันตามีดีอารีนี่เนี่ยยัดดิบัวยังแค่แค่เลยตั้งยันตามีดีอารียัดดิบัวแค่แค่ลาลานเนี่ยมีตุลุรีตะเกลุตุลุรีมิชิโรอุสุโลชิดีตั้งยันตาปีตุลุทุเยอัตันริกายาชิมุปูเนลามีปอนอดีอัตว่าเซลัยยัดดิบัวตัวก็อัฐาวันนี่เอ็มยาอิลุอันนี้ว่าดีเลยซาลาบิโอเล่ไปโมบีจาบัวเนาะนั่งไงแต่ก็อาศัยวันดีกว่าผู้เสียกว่าต้องสูญมาเช่นเอาที่สุดว่าคนนี้จะนี่นะก็พิบิโอเช่นอะไรอย่างนั้นล่ะจันโอนี่นะก็พิบิโอเช่นอะไรเราดีเนี่ยมันนั่งไงมาเลยเลชี่นั่งไงเช่นเนี่ยบ่ไอรีมีเดียรู้ยังข้างหน้าก็ยังยึดจีบอะไรลูกคุณยังชอบพามุนเลยกันเนี่ยอะไรมาพิเนเร่เป็นลูรีตะขันอะไรลูรีนั่งแบบนี่เป็นเหตุขันอะไรเลยเนี่ยอะไรมาพิเนบาร์ไอโรดีมีเดียรู้ดามชีบูส่วนโนดีเนอนาติงทาร์เรสเตก้าตัวลูกชิ้นน่าก็ลูกตัวมาพี่ป่าเลยไอ้ตัวทรีมีเดียเรสเตก้าตัวลูกดาวเรสตัวโอ้จูรันดาวเรสก็จันโรพอท้องในเนตัวเนี่ยมาพี่ตัวลูทูเตียนุงอายุตะกบาลุงอาวาดีเนี่ยมาพี่เอเช่นเนี่ยยาโกติชินในนับพี่ป่าเลยแต่ยังดีมีเดียเรสข้างกันน่าหาดีเนพม่าพี่เอในงานเอเช่นเนี่ยพี่ยังโกเยจีเรสเนธามาชีป่าเลยแต่ยังดีทรีมีเดียเรสข้างกันน่าโกดีท่าโตเตียงดีท่าโอความเชื่อตัวเดียวจันโรยี่ดอกไม้ก็วัดโลเร่ปูบีโรเยี่ยชี้ยัดในนั้นเลยจันโรช่วยซาวัดโลว่าเลยแต่ยังดีมีเดียรู้นะพัฒนาบีโรเตดูรูทูเรกันในบีโรปูบีโรปูบังปาวเองมึงก็รู้เชื่อมาเลยปูบีโรพิลูกจ้าวัดโลเอเดลจันโรก็รู้นิ่งงงช่วงนี้นะพิลูกเชื่อมาเลยคำนี้โอ้เจสุมยาอิตมาเลยสุดาที่นารินจราเย่อาจารย์อุปนอเตจิปิดูเลยจะมาปิดูเลยติดติดไทยแต่อาจารย์เลยเปียบเปียบไปเลยฟังดาเลยเพื่อและชิอุสานเลยถูกเช็ดความเมื่อเจอเลยเจสุมยาอิตเดลูปิดออกมานารินจรามาที่จีรันเรนดาวน์เนี่ยเนี่ยยอดเดินเสด็จดูเนี่ยบ้าตามวิวเนี่ยไม่เมียแข่งเลยเจสุมยาอิตมาเลยสักครู่เราจะมาดูกันที่จะแข่งปีมาเชื่อใจเนี่ยจะส่งเช็ดตายในด้านมีเดียแต่คุณจะมาดูไม่สับปิดตัวรับเช็ดไปเลยนารินจราเรนทานาเช็ดไปเลยที่นารินจราสุราเราที่ก็นั่นหมายว่ายิ่งเชื่อเยอะกว่าที่ก็พอสาวแม่สุราที่เป็นแต่ยาวดอนารินจราเย่เราสาวมุมมาจะเสมอเนาะจะมาดูจะมาในแก่จะแข่งปีนี้กับปีดูรูดูเลยมีอันส่งยิ่งเชื่อมุกโกยาชิคันซาจาบาซีนาบิโรมาเลเบจมารุเยตายินดามิริอาเรเยชินตันเยติเยตวนเลเบจมารุปิดูรูดูอาลงกาวายมิโรวอนยันปัมโปเปจาโบเลจมาอายิเมลินบาเรดีซีซั่นโกติกาอุซองมิโรมาซุนุตวาเปดาโรจมาเตเตญูဖြစ်ပါတယ်จมาก็รอดีနိုင်ငံတကာမြန်မာသတင်းဘာမန်နျူးအင်တာနက်ရှင်နယ်မှာမန်နေဂျင်ဒါရိုက်တာအနေနဲ့တောင်းယူနေတာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါခင်ဗျာကျေးဇူးပါ